မင်္ဂလာပါခင်ဗျာဧပြီလ26ရက်နေ့ညနေ4နာရီမြစည်းမနျူးဆာဝါမြစည်းမသတင်းစီစဉ်ကနေကြိုဆိုပါရစေကျွန်တော်ဆိုင်းခမ်းပါအခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီကတံပြန်စစ်ဆင်ရေးအတွက်ဒရုန်းတပ်ဖွဲ့ကိုအသုံးပြုလာနေတဲ့သတင်းကျောင်းသားတပ်မကအတွင်းရေးမှူးဟောင်းအမျိုးသမီးကိုစစ်ကောင်စီက2018နှစ်ချတဲ့သတင်းကာလအတန်ကြာစောင့်မျှော်နေခဲ့ရတဲ့စစ်ရေးအကူအညီဟာယူကရိန်းအတွက်အရာအားလုံးကိုကူစားနိုင်မှာမဟုတ်ကြောင်းဝါရှင်တန်ဝန်ခံတဲ့တဲ့ယူကရိန်းနဲ့ကလေးငယ်တွေလဲလှယ်ဖို့သဘောတူညီချက်တရက်ကိုရုရှားထုတ်ဖော်ကြေညာတဲ့တဲ့ပါဝင်တခြားစီဝင်စားပွဲတဲ့တွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီကတံပြန်စစ်ဆင်ရေးအတွက်ဒရုန်းတပ်ဖွဲ့ကိုအသုံးပြုလာနေတဲ့တဲ့ကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ရင်ဆိုင်တိုက်ပွဲတွေမှာစစ်ရှုံးနေတဲ့စစ်ကောင်စီတပ်ဟာတံပြန်ထိုးစစ်ဆင်နိုင်မှုအတွက်ဒရုန်းတပ်ဖွဲ့ကိုစတင်အသုံးပြုလာနေပါတယ်စစ်ကောင်စီကတိုင်းရင်းသားလက်နက်ကင်တွေနဲ့ဖြစ်တဲ့တိုက်ပွဲတွေမှာတံပြန်စစ်ဆင်ရေးအတွက်ရုရှားစီကနေဒရုန်းနည်းပညာအကူအညီကိုရယူနေတာဖြစ်တယ်လို့လည်းစစ်တပ်နဲ့နှိစက်သူတွေစီကသိရပါဗျ။တိုင်းရင်းသားလက်နက်ကင်အဖွဲ့တွေရဲ့ထိုးစစ်ဆင်မှုကြောင့်စစ်ရှုံးနေတဲ့စစ်ကောင်စီတပ်ဟာရုရှားစီကနေဒရုန်းနည်းပညာအကူအညီတောင်းပြီးနောက်တရုတ်ထံမှ CH-4 UAV မောင်းသူမဲ့လေယာဉ်ဒရုန်းတွေကိုဝယ်ယူကာတံပြန်ထိုးစစ်ဆင်ဖို့ရင်ဖွဲ့စည်းထားတဲ့ drone တပ်ဖွဲ့ကိုအသုံးပြုလာတာဖြစ်တယ်လို့သိရပါဗျ။စစ်ကောင်စီတပ်ကဒုဗိုလ်ချုပ်ကြီးကျော်စွာလင်းဦးဆောင်တဲ့အဖွဲ့ဟာဒုတိယအကြိမ်ရုရှားမြန်မာပူးတွဲအကြမ်းဖက်မှုတိုက်ဖျက်ရေးကော်မတီအစည်းအဝေးမှာရုရှားစစ်တပ်စီကနေအကူအညီတောင်းခဲ့တာလို့သိရပါဗျ။ drone တပ်မကိုချီမြန်တပ်မများဤသူအရင်ကတည်းကဖွဲ့စည်းထားတာဖြစ်ပြီးဗိုလ်မှူးချုပ်တဦးကဦးဆောင်ကဤပညာအရာရှိများစွာပါဝင်တယ်လို့စစ်ကောင်စီတပ်နဲ့နှိစက်သူတွေစီကနေသိရပါဗျ။စစ်ကောင်စီတပ်ဟာ2022ခုနှစ်မှ2024ခုနှစ်အတွင်းရုရှားနဲ့နှစ်ကြိမ်တိုင်ရုရှားမြန်မာပူးတွဲအကြမ်းဖက်မှုတိုက်ဖျက်ရေးသင်တန်းတွေကိုပြုလုပ်ခဲ့တာပါ။ဒါအပြင်စစ်ကောင်စီတပ်မှဗိုလ်ချုပ်ကြီးမိုးအောင်ဟာလုံခြုံရေးကိစ္စရပ်များအတွက်ဧပြီ22ရက်ကရုရှားနိုင်ငံကိုတွားရောက်ခဲ့ပြီးဒရုန်းတွေထပ်မံဝယ်ယူနေတာလို့လည်းသိရပါဗျ။တိုင်းရင်းသားလက်နက်ကိုင်အဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တွေရဲ့ဒရုန်းနည်းပညာကြောင့်စစ်ကောင်ဆောင်နဲ့ဒုကောင်ဆောင်နှစ်ဦးထိခိုက်ဒဏ်ရာရခဲ့တဲ့ဖြစ်စဉ်ကြောင့်စစ်ကောင်စီအနေနဲ့စိုးရိမ်မှုတွေရှိလာပြီးတံပြန် drone စစ်ဆင်ရေးကိုလှုပ်ဆောင်လာနေတာဖြစ်ပါတယ်။အောင်စရာစစ်ဆင်ရေးမှာစစ်ကောင်စီတပ်အသုံးပြုခဲ့တဲ့တရုတ်နိုင်ငံထုတ် CH-4 UAV မောင်းသူမဲ့လေယာဉ် drone မှာ cluster bomb ပရိသတ်တွေပဲ့ထိန်ဒုံးတွေတက်ဆင်နိုင်ပြီးကင်းထောက်တာနဲ့မြေပြင်တိုက်ခိုက်တာကိုပြုလုပ်နိုင်တာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အတွင်းမှာလည်းစစ်ကောင်စီတပ်ဟာကရင်နီဒေသအတွင်းကစစ်ရှောင်စခန်းတွေကို drone နဲ့မကြာခဏဘုံတိချတိုက်ခိုက်တာတွေရှိခဲ့သလိုသခိုင်းတိုင်းထိခိုက်မြို့နယ်အတွင်းတိုက်ပွဲတွေမှာလည်း drone များကိုတံပြန်အသုံးပြုတိုက်ခိုက်နေတယ်လို့တော်လန်ရေးတပ်ဖွဲ့တွေထံမှသိရပါဗျ။နိုင်ငံအနှံ့တိုက်ပွဲတွေမှာအေးမလရှုံးနေနေတဲ့စစ်ကောင်စီဟာအစင်းမြင့် drone တွေကိုအသုံးပြုပြီးတံပြန် drone စစ်ဆင်ရေးတွေပေါ်ဆောင်တော့မယ်လို့စစ်ကောင်စီဝါဒဖြန့် Telegram Channel အကောင့်တွေမှာလည်းဖော်ပြနေကြပါဗျ။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဆက်အာဏာရှင်ကိုနိုင်ငံတော်ကလက်နက်ကင်တော်လှန်မှုတွေဟာတစတဲ့တစပုံများခေရာကနေဤပညာအသုံးပြုတိုက်ခိုက်မှုတွေဟာအရေးပါလာတာဖြစ်ပါတယ်။အခုအချိန်မှာ drone အသုံးပြုတိုက်ခိုက်မှုတွေဟာစစ်ကောင်စီအတွက်ထိုးနှက်ချက်ဖြစ်နေသလိုစစ်ကောင်စီဘက်ကလည်း drone တွေအသုံးပြုပြီးတံပြန်တိုက်ခိုက်ဖို့လှုံ့ဆော်လာနေတာဖြစ်ပါတယ်။ကာလအတန်ကြာစောင့်မျှော်နေခဲ့ရတဲ့စစ်ရေးအကူအညီဟာယူကရိန်းအတွက်အရာအားလုံးကိုကူစားနိုင်မှာမဟုတ်ကြောင်းဝါရှင်တန်ဝန်ခံတဲ့တဲ့မှာကိုနွေဦးမောင်ပြောပြပေးမှာဖြစ်ပါတယ်ကာလရှည်ကြာစောင့်မျှော်နေခဲ့ရတဲ့ဒေါ်လာ61ဘီလီယံစီးရေးအကူအညီကယူကရိန်းအတွက်အရာအားလုံးကိုကုစားနိုင်မှာမဟုတ်ကြောင်းအမေရိကန်ကပထမဆုံးအဖြစ်ဝန်ခံပြောဆိုလိုက်ပါတယ်လက်နက်နဲ့ခဲယမ်းတွေအားချင်းပို့ဆောင်နေချိန်မှာပဲကီးယက်ပြည်စစ်တပ်မှာလူအင်အားပြက်လက်မှုလိုမျိုးအခြားပြဿနာတွေပိုဆိုးလာပါတယ်တစ်ချိန်တည်းမှာပဲအမေရိကန်လွှတ်တော်အမတ်တွေကြားအငင်းပွားမှုများအတွင်အကူအညီပေးရေးအစီအစဉ်တွေလာပေါင်းများစွာနှောင့်နှေးနေခြင်းကစစ်မြေပြင်မှာယူကရိန်းရဲ့ခုခံနိုင်စွမ်းကိုပိုမိုအားနည်းစေတယ်လို့လေလာသုံးသပ်သူတွေကဆိုပါတယ်ကွန်ကရစ်ကအတည်ပြုပြီးနောက်ဘိုဒူနေကဥပဒေကိုအလျင်မြန်လက်မှတ်ရေးထိုးခဲ့တဲ့တမဒဂျိုးဘိုင်ဒန်ကဒီထက်စောပြီးအတည်ပြုနိုင်ခဲ့တဲ့လို့ပြောကြားခဲ့ပါတယ်အကူအညီပေးရေးအစီအစဉ်ဟာစစ်မျက်နှာရဲ့အခြေအနေကိုပြောင်းလဲပြစ်နိုင်မှာဖြစ်ပေမဲ့ဒီပဋိပက္ခမှာအလုံးစုံကုစားပေးနိုင်မဲ့ငွေကြေးစံတော့မဟုတ်ဘူးလို့အင်ဂျီရောရဲ့အမျိုးသားလုံခြုံရေးအကြံပေးဂျိတ်ဆူလီဗန်ကတတိပေးလိုက်ပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်ဤပညာတက္ကသိုလ်စကိုင်းကျောင်းသားတမကအထွေထွေအတွင်းရေးမှူးဟောင်းမတ်လွင်ချိုမြင့်ကိုစစ်ကောင်စီလက်အောက်ခံတရားရုံးကထောင်ဒဏ်18နှစ်ချမှတ်လိုက်ပြီးမိခင်ဖြစ်သူကိုလည်းဖမ်းဆီးထားတယ်လို့မ
မိသားစုဝင်တွေထံကသိရပါတယ်။အသက်28နှစ်အရွယ်လျှက်စစ်အင်ဂျင်နီယာနောက်ဆုံးနှစ်စီရီယန်ကျောင်းသူမတ်ချိုမာလွင်ကိုစစ်ကောင်စီလက်အောက်ခံမန္တလေးမြို့တွင်းမှာရှိတဲ့တရားရုံးတစ်ခုကဧပြီလ24ရက်နေ့မှာအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ51ဂါငယ်နဲ့ထောင်ဒဏ်10နှစ်ပုံမှ52ဂါကြီးနဲ့ထောင်ဒဏ်9နှစ်စုစုပေါင်းထောင်ဒဏ်18နှစ်ချမှတ်ခဲ့တာပါလက်ရှိမှာမက်လွင်ချုံမြင့်ကိုမန္တလေးအိုးဘိုအချင်းတောင်မှာဖမ်းဆီးထိန်းသိမ်းထားတယ်လို့သိရပါတယ်မက်လွင်ချုံမြင့်ကို2023ခုနှစ်မေလ23ရက်နေ့ကစကိုင်းမြို့စိန်ကုန်းရပ်ကွက်မှာရှိတဲ့နေမှာစစ်ကောင်စီလက်အောက်ခံတပ်တွေကလာရောက်ဖမ်းဆီးခဲ့တာပါအဲ့လိုဖန်စီပြီးတဲ့နောက်တလကန့်အကြာမှာမိခင်ဖြစ်သူဒေါ်ချိုနွယ်စန်းကိုလည်းဖန်စီသွားကြောင်းမိသားစုဝင်ထံကသိရပါဗျ။မတရားတာကိုတရားတယ်လို့ပဲပြောလို့ရမလဲဗျ။ထောင်ဝင်စာမတွေ့ရအောင်ဖိနှိပ်ထားတယ်။ရှေ့နေတွေပါဖမ်းထောင်ချထားတယ်။အဲ့လောက်ထိဖိနှိပ်တာအမရှေ့နေတွေပါပြီးတော့အမေပါသွားတာပဲလို့မိသားစုဝင်ဖြစ်သူတူကပြောပါဗျ။အသက်56နှစ်ဝင်းကျင်အရွယ်မိခင်ဖြစ်တဲ့ဒေါ်ချိုနွယ်စန်းကိုလည်းအခုအချိန်ထိမန္တလေးအိုးဘိုအချင်းတောင်မှာဖန်စီထိန်ထိန်ထားတယ်လို့သိရပါဗျ။ယခုလိုတမီးဖြစ်သူကိုဖန်စီပြီးမတရားအချင်းချတဲ့အပြင်မိခင်ဖြစ်သူကိုပါဖန်စီထားတဲ့လောက်ရဟာလူမဆန်တဲ့လောက်ရဖြစ်ပြီးရှုံချကြောင်းနိုင်ငံရေးအချင်းသူများအဖွဲ့တာဝန်ရှိသူမတ်ဇူးဇူးမေယွန်းကပြောပါဗျ။စကိုင်းနီးပညာတက္ကသိုလ်ကျောင်းသူမတ်လွင်ချိုမြင့်ဟာလျှက်စစ်အင်ဂျင်နီယာတန်းပြင်ဆင်မှနဲ့တက်ရောက်နေတဲ့အချိန်ကနီးပညာတက္ကသိုလ်စကိုင်းကျောင်းသားများတက်မကရဲ့ပထမအကြိမ်တက်တမ်းမှာအထွေထွေအတွင်းရင်းမှုတာဝန်ထမ်းဆောင်ခဲ့သူပါဒါပြင်စစ်တပ်အာဏာသိမ်းချိန်မှာလည်းအကြမ်းမဖက်ဆေးရနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာတက်ကြွစွာပါဝင်ခဲ့သူတူဖြစ်တယ်လို့သိရပါဗျ။မလွင်ချိုမြင့်မှာမွေးချင်းနှစ်ဦးရှိပြီးသူ့ရဲ့မောင်ဖြစ်သူဟာလည်းနီးပညာတက္ကသိုလ်စကိုင်းကျောင်းသားများတက်မကရဲ့ဥက္ကဋ္ဌဖြစ်တယ်လို့သိရပါဗျ။ဆေးရနာသိမ်းချိန်ကနေဧပြီလ25ရက်နေ့အထိအာဏာသိမ်းမှုနဲ့ဆက်ဆက်ပြီးဖမ်းဆီးခံရသူ 26,565 ဦးအနက် 9,489 ဦးဟာအမျိုးသမီးတွေဖြစ်ပါတယ်။အဲ့ဒီအမျိုးသမီးတွေကအမျိုးသမီး 3,939 ဦးဟာထိန်းသိမ်းခံနေရဆဲဖြစ်တယ်လို့နိုင်ငံရေးအကြီးအကဲများကူညီစောင့်ရှောက်ရေးအသင်း AAPP ကပြုစုထားတဲ့အချက်လက်တွေရသိရပါတယ်ခင်ဗျာ။ကရင်ဒေသကအွန်လိုင်းငွေလိမ်ဂိုင်းတဲ့အဓိကပတ်သက်နေသူတွေအဖြစ်ဘုံမူကြီးစောချစ်သူနဲ့ဘုံမုတ်တုံတို့ပါဝင်ကြောင်းအမေရိကန်ဖော်ထုတ်တဲ့သတင်းကိုကိုရင်းကတင်ဆက်ပေးမှာပါ။ကရင်ဒေသတွေကအွန်လိုင်းငွေလိမ်ကိန်းကြားဖြန့်တွေကိုရာဇဝတ်မှုတွေကျွလွန်ဖို့နေရာနဲ့လုံခြုံရေးတွေပံ့ပိုးပေးနေတဲ့ကရင်လက်နက်ကိုင်အဖွဲ့နဲ့အဲ့ဒီမှာပါဝင်ပတ်သက်နေသူတွေကိုအမေရိကန်အစိုးရရဲ့ငြိမ်းချမ်းဌာန USIP ကဧပြီလ22ရက်နေ့မှာအစီရင်ခံစာဖော်ပြလိုက်ပါတယ်။အမေရိကန်အစိုးရရဲ့ငြိမ်းချမ်းဌာန USIP ရဲ့အစီရင်ခံစာထဲမှာရှမ်းပြည်နယ်မြောက်ပိုင်းမှာတရုတ်ရဲ့နှိမ်နင်းမှုများကြောင့်အွန်လိုင်းငွေလင်ကိုင်းကြားဖြန့်များဟာကရင်ပြည်နယ်ဘက်ကိုရွှေ့ပြောင်းနေပြီးစစ်တပ်လက်အောက်ခံနေကြဆောင်တပ် BGF ခေါင်းဆောင်ဗိုလ်မှူးကြီးစောချစ်သူမုတ်တုံတင်ဝင်းဆိုင်းကျော်လှရောဂျာခင်တို့ကအဓိကပါဝင်ပတ်သက်နေသူများဖြစ်ကြောင်းဖော်ထုတ်ထားပါတယ်။သူတို့တွေဟာတရုတ်ရာဇဝတ်ဂိုင်းတွေရဲ့ကြားဖြန့်လုပ်ငန်းအတွက်လျှက်စစ်မီရရှိမှုနဲ့ထိုင်းနိုင်ငံမှာအင်တာနက်လိုင်းများရရှိမှုကိုစီစဉ်ဆောင်ရွက်ပေးထားတယ်လို့ USIP ကဧပြီလ22ရက်နေ့ထုတ်ဆောင်ပါတပုတ်မှာဖော်ပြထားပါတယ်။ BGF KNA ရဲ့ရွှေကုတ်ကိုစီမံကိန်းမှရရှိတဲ့နှစ်စဉ်ဝင်ငွေအမေရိကန်ဒေါ်လာ192တန်းရဲ့50ရာခိုင်နှုန်းကိုမြန်မာစစ်တပ်ကလည်းမျှဝေခံစားခွင့်ရနိုင်တယ်လို့ဆိုပါတယ်။အွန်လိုင်းငွေလိမ်ကြတဲ့အစုအဖွဲ့တချို့ကလာအိုနဲ့ကမ္ဘောဒီးယားနိုင်ငံတွေမှာလည်းပြန်လည်စူးစီးတည်ထောင်နေကြပြီးတချို့မှာရှမ်းပြည်အရှေ့ပိုင်းတာချီလိမ်မှာရှိတဲ့ UWSA နဲ့မိုင်းလာအဖွဲ့တွေထိန်းချုပ်ထားတဲ့နေရာတွေမှာလုပ်ငန်းများပြောင်းရွှေ့လုပ်ကိုင်ကြကြောင်းသို့သောအများစုသောအွန်လိုင်းငွေလိမ်ဂိုင်းတွေဟာထိုင်းမြန်မာနယ်စပ်၊ကရင်ပြည်နယ်ဘက်ကိုရွှေ့ပြောင်းကာစစ်တပ်လက်အောက်ခံ BGF တပ်များကအကာအကွယ်ပေးထားကြောင်းသိရပါတယ်။ဗိုလ်မှူးကြီးစောချစ်သူနဲ့ဗိုလ်မှူးတင်ဝင်းတို့ဟာအရင် Fully Life လုပ်ငန်းကထိန်းချုပ်ခဲ့တဲ့ရွှေကုတ်ကိုအပါအဝင်မြောက်ပြည်မြို့အနီးမှာရှိတဲ့အမေရိကန်လူမျိုးတွေကိုပိတ်မှတ်ထားတဲ့ online ကြားဖြန့်လုပ်ငန်းတွေကနေအကျိုးမြတ်တွေရယူပြီးအပြန်အလှန်ဖေးမှကူညီနေတာဖြစ်တယ်လို့သိရပါဗျ။ဒါအပြင်နာမည်ဆုံးနဲ့ကြော်ကြားတဲ့ KKPAP Project ဟာအမေရိကန်လူမျိုးတွေကိုပိတ်မှတ်ထားတဲ့လိမ့်လည်လှည့်ပြားမှုတွေမှာကြီးကြီးမားမားပါဝင်နေကြောင်း BGF ဗိုလ်မှူးတင်ဝင်းဟာဝန်ညာ project မှာ KNLA မှ Roger Kin နဲ့အတူပါဝင်ခဲ့ကြောင်း USIP ကဖော်ပြထားပါတယ်။ online ငွေလိမ်ဂိုင်းတွေလဲပတ်နေတဲ့နေရာတွေမှာအလွန်အမင်းလူခွင့်ချိုးဖောက်မှုများရှိနေပြီးဒုဗိုလ်မှူးကြီးမုတ်တုံမှလည်းစောချစ်သူဒန်းတူအဓိကဦးဆောင်ပါဝင်သူဖြစ်ကြောင်းဖော်ပြထားပါတယ်။
ရှမ်းပြည်နယ်မြောက်ပိုင်းကတရုတ်နိုင်ငံသားတွေပါဝင်တဲ့ကြားဖြန့်ကိုင်းတွေကိုလည်းတရုတ်အစိုးရကစန့်ကျင်နေပြီး2029စစ်စင်ရေးစတင်ပြီးနောက်ပိုင်းကလေးကစစ်ကောင်စီနဲ့တရုတ်နှစ်နိုင်ငံကြားပူးပေါင်းပြီးဖမ်းဆီးနှိမ်နင်းနေတာလည်းဖြစ်ပါတယ်လက်ရှိစည်ရေးတင်းမာနေတဲ့မြဝတီမြို့နယ်အတွင်းမှာလက်နက်ကင်အဖွဲ့ပေါင်းစုံရှိနေတာကြောင့်မြဝတီမြို့နယ်ကတရားမဝင်ကြားဖြန့်စီးပွားရေးလုပ်ငန်းကိုတိုက်ဖြတ်နှိမ်နင်းရမှာခက်ခဲရှုပ်ထွေးနေတာလည်းဖြစ်ပါတယ်ဖြစ်နိုင်တာတစ်ခုကနိုင်ငံတကာအနေနဲ့ကြားဖြန့်လုပ်ငန်းတိုက်ဖြတ်နှိမ်နင်းရေးမှာကူညီဖို့သဘောထားရှိတဲ့အဖွဲ့အစည်းနဲ့သာမြဝတီကုန်သွယ်ရေးစုံကိုပြန်လည်ပတ်သင့်တယ်လို့ USIP ကထောက်ပြထားပါတယ် KNU တာလင်တင့်တော်တဲ့မိဖက်အဖွဲ့အစည်းဖြစ်နိုင်တယ်လို့ USIP ကဆိုထားပါတယ်ဒါအပြင်ရှမ်းတရုတ်နယ်စပ်ကကြားဖြန့်လုပ်ငန်းရှင်းလင်းခဲ့သလိုကရင်ပြည်နယ်မှာထင်ရှားတဲ့ရာဇဝဲမှုကျူးလွန်သူတွေကိုဖမ်းဝရမ်းထုတ်ဖို့တရုတ်ကိုတိုက်တွန်းသင့်တယ်လို့ USIP ကဆိုထားပါဗျ။အခုလက်ရှိမှာတော့ရွှေကုတ်ကိုမြို့ကရန်နာထားတဲ့အွန်လိုင်းငွေလိမ်ကိုင်းကြားဖြန့်တွေဟာပြီးခဲ့တဲ့မတ်လမှစတင်ပြီးပြန်လည်စတင်လေပတ်လောက်ကင်လာနေကြောင်းရွှေကုတ်ကိုဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။ယူကရိန်းနဲ့ကလင်းငယ်တွေလဲလှယ်ဖို့သဘောတူညီချက်တရက်ကိုရုရှားထုတ်ဖော်ကြေညာတဲ့သတင်းကိုကိုနေဦးမောင်ကပြောပြမှာပါ။ကျူးကျော်မှုအတွင်းမော်စကိုကခေါ်သွားတဲ့ကလင်းငယ်အယောက်90နီးပါးနဲ့လဲလှယ်ဖို့ယူကရိန်းနဲ့သဘောတူညီချက်ရရှိထားကြောင်းရုရှားလူအခွင့်ရေးကော်မရှင်နာကဧပြီလ24ရက်ဗုဒ္ဓနေ့မှာထုတ်ဖော်ပြောဆိုခဲ့ပေမဲ့ယူကရိန်းဘက်ကအတည်ပြုဖို့ညှင်းဆိုခဲ့ပါတယ်။ပထမဆုံးအကြိမ်ဖြစ်ယူကရိန်းနဲ့မြန်မာချင်းဆိုင်ဆွေးနွေးခဲ့ပြီးယူကရိန်းကကလေး29ယောက်နဲ့ရုရှားကကလေး19ယောက်ကိုလဲလှယ်သွားဖို့သဘောတူညီထားပါတယ်လို့ Kremlin ရဲ့အရာရှိ Maria Elbova Belova ကကြေညာခဲ့ပါတယ်။ပြင်ထန်တဲ့ထိုးစစ်အတွင်းရုရှားဟာယူကရိန်းကလေးငယ်တွေကိုအတင်းအကျပ်ခေါ်ဆောင်သွားတယ်လို့စွပ်စွဲထားပြီးနိုင်ငံတကာရာဇဝတ်မှုခုံရုံး ICC က Elbova Belova ကိုဆွဲချက်တင်ထားပါတယ်။မီဒီယာတွေမှာဖော်ပြချက်အရဒီကိစ္စနဲ့ပတ်သက်ပြီးဒိုတာဟာယူကရိန်းနဲ့ရုရှားအရာရှိတွေတွေ့ဆုံဆွေးနွေးခဲ့ကြတယ်ဆိုပေမဲ့အချက်အလက်တွေကိုအတိမပြုနိုင်ကြောင်းယူကရိန်းပါလီမန်ရဲ့လူ့အခွင့်အရေးကော်မရှင်နာဒီမီထရူလူဗီနက်ကပြောကြားခဲ့ပါတယ်။ပဲခူးတိုင်းညောင်လေးပင်ခရိုင်မုံမြို့နယ်မှာမိုင်းနှင်းမိပြီးစစ်ဘေးရှောင်6ဦးထိခိုက်ဒဏ်ရာရရှိထားကြောင်း KNU ဗဟိုကဧပြီလ25ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဧပြီလ10ရက်နေ့ကနေ24ရက်နေ့အထိနှစ်ပတ်ကျော်ကာလအတွင်းမုံမြုံနယ်အတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေဟာပြည်သူလူထုတွာလာရာလမ်းကြောင်းတွေမှာမိုင်းထောင်ခဲ့တာကြောင့်ယခုလိုထိခိုက်ဒဏ်ရာတွေရရှိတာဖြစ်တယ်လို့ဖော်ပြထားပါတယ်။ဒဏ်ရာရရှိသူတွေဟာစစ်ဘေးရှောင်တဲ့နေရာကနေရက်ကိုပြန်လာချိန်စစ်ကောင်စီတပ်သားတွေထောင်ထားတဲ့မိုင်းတွေကိုနင်းမိပြီးဒဏ်ရာရခဲ့တာဖြစ်တယ်လို့ KNU ရဲ့ထုတ်ပြန်ချက်ကဆိုပါတယ်။ကုလသမဂ္ဂပြည်ပြည်ဆိုင်ရာကလေးသူငယ်များအရေးပေါ်ရန်ပုံငွေအဖွဲ့ UNICEF ရဲ့ဧပြီလ3ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာအရမြန်မာနိုင်ငံမှာ2023ခုနှစ်အတွင်းမြေမြုံမိုင်းကြောင့်တေဆုံးသူ1052ဦးရှိပြီးကလေးသူငယ်20ရာခိုင်နှုန်းပါဝင်နေတာပါ။အဲ့ဒီအရေးအတွက်ဟာ2022ခုနှစ်ကထက်3ဆခန့်တိုးလာပြီးမြေမြုံမိုင်းနဲ့ဖောက်ခွဲရေးပစ္စည်းအန္တရာယ်အကြီးမားဆုံးနိုင်ငံများစီးရင်မှလည်းမြန်မာနိုင်ငံပါဝင်နေပါတယ်။မြန်မာနိုင်ငံမှာမိုင်းအန္တရာယ်ကိုအကြီးမားဆုံးခံစားနေရတဲ့ဒေသတွေဟာစကိုင်းတိုင်း၊ပဲခူးတိုင်းနဲ့ရှမ်းပြည်နယ်တို့ဖြစ်ပြီးကြံတိုင်းနဲ့ပြည်နယ်တွေမှာလည်းမိုင်းအန္တရာယ်ရှိနေတယ်လို့ UNICEF ကထုတ်ပြန်ထားပါတယ်ခင်ဗျာ။မြစည်းမနျူးစာဝါမြစည်းမသတင်းစီစဉ်ကိုတင်ဆက်ပေးကြတာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။